အားလုံးပဲမင်္ဂလာပါကျွန်တော်ဝတ်တုံမြေမင်းပါကျွန်တော်ဒီနေ့မှာတော့ဆရာညီပုလေးရဲ့ဝိတုတို့၅ပုတ်စာအုပ်ထဲမှာယရဏပုံရွှေမန်းတလေးဝိတုဆိုတဲ့ဝိတုကိုဖတ်ပြပေးခြင်းပါတယ်ယရဏပုံရွှေမန်းတလေးဝိတုသူတော်ဟဲ့သူတော်စီရှင်ဖုန်းကြီးအတန်းနောက်ဆုံးတစ်ခွန်းကငေါ့တန်ပါပြီးပထမတစ်ခွန်းထက်ပိုမာလာတယ်ဖျားလို့အမြန်ပြန်ထုတ်လိုက်ရတယ်မြင်မြင်လားမနဲ့တိုင်းနင်းစောင့်ဆောင်နေရတာနေမြင်လာပြီကြောက်တိုက်ရှိကတမာပင်အောက်မှာတန်းစီပြီးစွန်းငံကြွားကြမဲ့တန်ဃာတွေစုံနေကြပါပြီသူ့နန္ဒာကညစ်ပြီးကျုပ်ကိုလက်မခေါ်ဘူးဆရာတော်တို့ရှိရာကိုသူ့အရင်သွားနေပြီးလူလုံးပြနေလို့သာကျုပ်ဒီလိုအငေါက်ခံရတာပေါ့ကျုပ်ရဲ့ပိတ်ဖြူကလန်နံကိုတည်တည်ချာချာပြင်ဝစ်ပြီးလက်ဆွဲတော်ကြီးစီနဲ့တင်းမုတ်ကလေးကိုခေါင်းရင်းကဖះဆင်မှာရှာတော့တင်းမုတ်ကလေးသာတွေ့ပြီးကြီးစီကဘဲရောက်နေမှမသိ။ចောင်းသားတွေပဲမနစ်ညက်နေကယူဆော့ကြပြီးနေရာတကျပြန်မထားတာလား။သူ့နန္ဒာကပဲချောက်ချခြင်းလို့ဝတ်ထားလေခဲ့သလား။တေးသေးချာချာလှန်လောရှာတော့ကျုပ်ချီရင်တင်ပြူးအောက်ကတွေ့တယ်။ဒါတယောက်ရွရွလက်ချက်ပဲ။ကျုပ်ကတော့သူ့နန္ဒာလက်ချက်လို့ထင်မိတယ်။ကျုပ်ပေါ်သူ့နန္ဒာကဒီလိုခဏခဏညစ်နေကြ။နေတိုင်းလိုပါပဲ။တမာပင်အောက်ကျုပ်ရောက်တဲ့အခါဥပစင်တွေတင်ငန်းကိုလက်ကတော်ထိုးပြီးလို့တပိတ်လွယ်ရင်ဝါကြီးစင်ငယ်လိုက်နေရယူတန်းစီပြီးနေကြပြီဆရာတော်ပါဇက်ကဘာမှမပြောပေမဲ့ကျုပ်ကိုမျက်လုံးနဲ့လှမ်းကြည့်လိုက်တယ်ဒီအကြည့်ရဲ့နောက်မှာအထိတ်ပဲတွေတတိတန်းကြီးပါလာတယ်ကြိမ်လုံးကြည့်ထားသူတော်နောက်နေ့တွေဒီလိုနောက်ကျရင်တော့ဒဏ်ပေးမယ်ထကြွလုံးလာနေရကောင်းလားသူတော်ဆိုတဲ့အကြည့်ဆုံးမတဲ့အကြည့်ဥပစင်တွေကတော့ကျုပ်ဒီလိုအငေါက်ခံရတာအကြည့်ခံရတာကိုသဘောကျနေကြပုံမှာပဲပြုံးတဲ့ဥပစင်တွေကပြုံးလို့သူတော်သူ့နန္ဒာကဆိုရင်တိတ်ကျင်းတဲ့အပြုံးနဲ့ပေါ့ခဏနေတော့ဆရာတော်ကမိတ်ပါတယ်ကဲသူတော်ကြွကြွဖုန်းကြီးကရိုးရိုးမိတ်လာပေမဲ့ကျုပ်စိတ်ထဲမှာတော့နည်းနည်းငော့တန်ပါနေတယ်လို့ထင်လိုက်မိတယ်နေုံလအာယုံဦးရဲ့လေးပြေကလေးတွေဟာဟိုဟိုဒီဒီပြေးလွှားနေကြတယ်ဒီလေးပြေလေးတွေကမစိုးရင်ကြောက်တဲ့နာယီစင်ရဲ့ငားနာယီထိုးပြီးဟေးဆိုတဲ့နာယီတီးတံကိုတည်လာကြတယ်။ကြောင်းတက်ရဲ့မြောက်ဖက်တကားရောက်တော့ငားနာယီထိုးတဲ့တင်ကြရတံကဆုံးသွားတယ်။ဒီလိုဆိုကျုပ်တို့ဘယ်နောက်ကြလို့တော့ခါတိုင်းလိုပါပဲလား။အချိန်မှန်ပါရဲ့နဲ့။မြောက်ဖက်တကားတွေကထွက်တော့ကြီးစီကိုထုံးစံအတိုင်းတီးတော့မယ်အလုံမှာသူ့နန္ဒာကအာဒိဆာကြီးစီတီးတော့လေတဲ့။ဆရာတော်မကြားအောင်အတန်အုပ်အုပ်နဲ့လမ်းပြီးပြောတယ်။သူတော်သူ့နန္ဒာတတ်တတ်မဲ့ဆရာလှုပ်တာရှာရှည်တာသူတော်လေလှုပ်တာကျုပ်အပေါ်တမင်လာညွန့်တာကျုပ်တည်တာပေါ့ချက်ချင်းပဲနောက်ကိုလှဲ့ပြီးမိုက်ကြည့်ကြည့်လိုက်တယ်သူ့ကိုရွဲ့ပြီးကြီးစီကိုအကြဲကြီးလိုက်ပြီးတော့ကြီးစီတန်ဟာဝေဝေလွင်လွင်နဲ့အောင်တူဝင်ရက်ွက်ထဲမှာပြန့်လွင်သွားတယ်စိတ်ထဲမှာတော့သူ့နန္ဒာကိုတေးထားမိတယ်သူ့ဝိထုတွေကာတွန်းတွေခိုးခိုးဖတ်နေတာဆရာတော်ကိုကြုံမတိုင်ခြင်းလို့တိုင်လိုက်လို့ကတော့ဘယ်ပြောကောင်းမလဲဒီသူတော်ကိုမြင်းကြံကားပေါ်တင်ပြီးရွာပြန်ပို့ပြန်มาသေးကြတယ်။အော်တိုဝင်ရက်ွက်ဆိုတာကလည်းလက်လုံလက်စားတွေအနေများတော့တဲတွေနဲ့အိမ်တွေကလွှမ်းနေတာပေါ့တိုက်ဆိုလို့နံကတ်တစ်ထပ်အဟောင်းကလေးနှလုံးရှိရဲ့ဒီနံကတ်တိုက်ကတိုက်ကလေးရှင်တွေကလည်းစိုးနေပါတွေလောင်းလို့မရှိကြပါဘူးဘယ်မှာအလူတွေတွားလောက်ကြတယ်တော့မပြောနိုင်ဘူးအမေလမ်းတောင်ဘက်ထိပ်အာရောဂျန်စတိုင်ရင်စေးတိုက်ကဆရာကြီးကတော့ဒေါ်စိန်ဦးတော်စွန်းလောက်မကိုဟုတ်ပေသားပဲဒီနေ့အင်္ဂါနေ့ဆရာကြီးကတော့မွေးနေပြီးတော့ဗရင်ဘူကလည်းစွန့်လောက်နေအောင်တူဝင်ရက်ကွက်မှာဒီနေ့တော့ဒီနေ့အိမ်မဲစွန့်လောက်လိုက်ကြတယ်ဆရာကြီးကတော့ဒေါ်စိန်ဦးကတော့ထုံးစံအတိုင်းကျုပ်အထွတ်စွန့်တစွန့်ကိုသူတော်သူ့နန္ဒာရဲ့ကြက်ထဲလောင်းနေကြတချို့ဒကာတွေဒကာမတွေကကျုပ်လိုကြီးစီတီးတဲ့သူတော်ကိုထဲ့အတွက်ကြတာမဟုတ်ဘူးလေကြောင်းရောက်တော့ဒဇက်ပွဲတဲ့အတူစွန့်စားကြရပေမဲ့တခါတလေတော့လေသူတော်သူ့နန္ဒာလိုကျက်ကိုထမ်းကျင်သေးတာပေါ့ကျက်ကိုသူ့နန္ဒာကသူ့တော်အပိုင်စည်းထားတယ်ကျုပ်ကိုတလဲမပေးဘူးကြီးစီကြီးပဲနေတိုင်းတော့ဘသူတီးကျင်မလဲကြီးစီကပေါ့ပေါ့ပါပါတော့ရှိပါရဲ့ကျက်ဆိုတာကြာလီညောင်းလီလက်အန်သေးလာလီပေါ့ဒါပေမဲ့အရက်ထဲမှာကွေးဟောင်တော့ရှေ့ဆုံးကကြီးစီတီးတဲ့ကျုပ်ကိုဟောင်တာမဟုတ်လားဦးစင်ပြုံညိုကတော့ကြီးစီတီးတဲ့လူကနောင်ဘဝကျအတန်ကောင်းတဲ့နှစ်သားတွေပါတွေဖြစ်နိုင်တဲ့ဦးစင်ပြုံးညိုပြောတဲ့စကားအတိုင်းတကယ်ဖြစ်လာရင်တော့မဆိုးပါဘူးအောင်တူဝင်ရက်ကိုကြော်ခဲ့ပြီးငပြိုးကြံတွေကိုရောက်တယ်ဒ
ဒီခြံတွေတဲကလည်းတိတ်တော့ဆွမ်းလောင်းလို့မရှိဘူးဆဲကရင်တခါလောင်းကြတာပါအလေချံကဦးလေးကြီးကတော့ထူးတယ်တက်နှစ်လုံးမှာဇူလိုင်လထဲမှာအစောပိုင်းတည့်ရက်ပဲဆွမ်းလောင်းတယ်အဲ့ဒီနေ့ကျရင်ပြက်ကလေးမကြည့်နဲ့တော့တပြီလုံးဝမ်းနဲ့ကြေခွဲကြတဲ့နေ့ပဲစရုဒ္ဓချံကဆွမ်းခတ်နေနေတွေလောင်းတယ်အခုရက်ထိတော့တပိတ်ထဲကဝတ်ခတ်တွေဟာချောင်ချီအားလက်နေတော့မှပဲငပြောချံကိုကြော်ပြီးမြရအောင်ကြောက်တိုက်အနောက်မြောက်ထောင်းမှာခဏရက်ကြတယ်ကျုပ်တို့ကြောင်းရဲ့အရှိဘက်တဟတ်တော်ရက်တို့ရှမ်းဝိုင်းတို့မုတ်တီစုရက်တို့ကတကတကမတွေစီကစွန့်ခန့်ပြီးမြို့ရဲကိုကျုပ်တို့နဲ့စွန့်ခန့်အတူကြွားကြမဲ့တန်ငါတော်တွေဒီနေရာမှာလာပေါင်းကြပါတယ်ကျောင်းကအထွက်မှာကျုပ်တို့နဲ့အတူထွက်ခဲ့တဲ့တန်ငါတော်တွေတဲကဒေဝန်းတို့ဂောဝိန်တို့ကိုစွန့်ခန့်ကြွားကြမဲ့ဘုန်းကြီးတွေကလည်းဒီနေရာကနေခွဲပြီးအနောက်ဘက်ကိုကြွားကြတယ်ခဏနေတော့ဆရာတော်ကသူတော်အာရိစာတဲ့နောက်ထပ်တစ်ခေါက်မှမိတ်စရာမလိုတော့ဘူးကျုပ်ကကြီးစီကောက်တီးလိုက်တယ်ရှေ့ဆက်ပြီးစွန့်ခန့်ကြွားတော့မယ်ဆိုတဲ့တင်ကေတာဆိုလဲဟုတ်ရဲ့ကျုပ်တို့တန်ဃာရန်ဟာအခုဆိုရင်အပားအစိတ်လောက်ရှိပြီရှေ့ဆုံးကကျုပ်ပြီးတော့သူ့နန်းနာနောက်ကဆရာတော်ဆရာတော်နောက်ကမှဥပစင်းတွေဝါစင်လိုက်လို့နောက်ဆုံးကကိုရင်ဗန္ဒီယာတို့ကိုရင်ဇောတိကတို့ရှင်ဘုရုမတို့မလွန်ရက်ွက်ကြီးတဲ့ကမလွန်နိဗာဒန်းတို့မလွန်ပွတ်တန်းတို့မလွန်ကြက်သွန်တန်းတို့မလွန်ချင်းတန်းတို့ဆိုရင်ရက်ွက်စိတ်ကလေးတွေကကျုပ်တို့လွန်ထုံပြီးစွန့်ခံကြတယ်ဘလွန်ရက်ဆိုတာအယောင်းဝယ်သမားတွေအနီးများကြတဲ့ဗုဒ္ဓဘာသာမြန်မာရက်ွက်စစ်စစ်ပေါ့လမ်းတော့ပွဲယုံကအမေကြီးကစွန့်လောင်းနေကြပွဲကတော်ကအသက်ကြီးပြီမို့ပွဲယုံရှေ့ရောက်ခန့်နေရင်ကျုပ်ကကြီးစီကိုခက်ကြဲကြဲနဲ့ခဏခဏတီးပေးရတယ်ပွဲကတော်ကြီးကနားနဲ့နဲ့လေးတယ်လေပွဲကတော်ရဲ့စွန့်နေကဖြူဖွေးပြီးအငွေတထောင်ထောင်ထားနေလေးရှိတယ်။စွန့်ကမှွေးလဲမှွေးတယ်။ဒီနေ့ဝက်ခွက်တွေတဲကိုစပြီးနေရာယူတဲ့ပဲရီပွားကိုကာဝက်လျှော့ကဝက်လျှော့ဆရာကတော်ကလောင်းတယ်။ပဲရီပွားထားပုံကရဲတွတ်နေတာပဲ။စီနေတာတခုပဲပြောစရာရှိတယ်။အဝေးပြေးကားကြီးကဘရကျော်လောင်းတယ်။မှတ်မှတ်ရရတပေါင်းလားစုပ်ရှေ့ရနေကတပိတ်တွေထဲမှာဘရကျော်တွေအများကြီးရတဲ့နေ့။အဲ့ဒီနေ့ကမန္တလေးမြို့လေကောင်ကိုမီးလောင်တာနှစ်ပတ်လည်တဲ့နေ့ဘေးဘီယာတွေကြော်လွားကြဖို့ရည်စူးကြတယ်ထင်ပါရဲ့မလွန်ချင်းတဲ့တောင်ဘက်အစွန်ကခွေးတတိဆိုတဲ့ဆိုင်းပုတ်ရှိတဲ့အိမ်ကပဲပြုတ်လောင်းတယ်ပဲပြုတ်ကတော့စီလေးပါလီကနေပြီးတော့ဈေးတူထဲမှာလက်ဖက်နဲ့အကြော်စုံရောင်းတဲ့အမေကြီးကနှိမ့်ဆက်ဘတ်စွန်းနဲ့စွန်းဟင်းတစ်ခွက်လောင်းနေကြဒီနေ့တော့ကြက်ဟင်းငါးသီးချက်လောင်းတယ်ဆရာတော်အကျိုင်းအခါကတက်ကြီးဝါကြီးတွေနဲ့တဲ့တယ်ဆိုမဟုတ်လားအဲ့ဒီအိမ်ပြီးတော့စွန်းနီကြီးကျင်တွေထက်ရသေးတယ်33လမ်းတောင်ကအဝစီတွင်တူထားပြီးရေရောင်းတဲ့အိမ်ကလည်းနေဆက်ဘတ်စွန်းနဲ့စွန်းဟင်းတစ်ခွက်ဒီနေ့တော့ဘေးရကြော်ချက်တဲ့ဒီဒကမကြီးကပရိကျော်တိတ်ကြိတ်ပုံရတယ်ပရိပေါ်တဲ့ရာသီဆိုရင်ပရိကျော်ကိုစွန်းဟင်းတစ်ခွက်အနေနဲ့ခဏခဏလောင်းတယ်ဘိုက်ထဲမှာဥရီနဲ့ပရိအမကြီးတွေဂျင်းနဲ့ကြက်သူပြူနဲ့ကြော်ထားတာအဲ့ဒါကတော့ကျုပ်တို့ဗန်နီးယားတို့အကြိုက်ပေါ့ခုနကပြောတဲ့မန္တလေးမိကြီးမလောင်ငယ်ကကျုပ်တို့စွန်းနေစွန်းဟင်းတွေလှိုင်ပိုးလည်နေတာပေါ့ဒီမိကြီးထဲမှာကျုပ်တို့ရဲ့နေဆက်ဘတ်စွန်းတားရဲကာမတွေရဲ့အိမ်တွေအများကြီးပါသွားတယ်အခုတော့တချို့စွန်းတားရဲကာတွေပဲရှိတော့တယ်တချို့လဲရေကြီးရာရေပိုးရာအရက်ကိုပြောင်းသွားကြပြီမိလောင်ပြီးမှတချို့ကလည်းနေဆက်ဘတ်စွန်းမလောင်တော့ပဲအလင်းတက်တယ်လို့လောင်ကြတယ်စွန်းတကာဒကမအစ်စ်တွေလဲတိုးတော့တိုးလာပါရဲ့အရင်ကတော့တော့မများသေးဘူးမန္တလေးမြို့ရဲ့အသေးနှလုံးကိုနှုတ်သွားတယ်မိကြီးနဲတယ်မိကြီးလားဗျာအခုတော့အသေးနှလုံးအစ်စ်နဲ့ဆိုပေမဲ့ဘယ်အသားကြအောင်မလဲဒီတန်ကနဲတဲ့တန်မှမဟုတ်ပဲမိလောင်ခံရတဲ့လူတို့ကပြာပုံထဲကကုံယုံထကြရတာဒါကြောင့်စွန်ကုံမလောင်နိုင်ကြသေးတာကြုတ်တူတိတာပေါ့ဒီလိုမဟုတ်ရင်မြန်မာလူမျိုးပါတယ်ဗျာအလူရည်ဆက်လက်နဲ့မကွာတဲ့လူမျိုးတချို့ကလည်းမီးလောင်ပြီးမှမီးညွတ်တက်လာကြတဲ့အရင်ကတစ်ထပ်တိုက်တဲ့လူကအခုနှစ်ထပ်သုံးထပ်အရင်ကနှစ်ထပ်ကအခု3 4 5ထပ်ဒါကတော့လူနည်းစုဗျတချို့လဲလူသစ်တွေကျုပ်တို့မျက်မှန်းမတမ်းမိတဲ့သူတွေသူ့နန္ဒာစာကြိုးချူနေတဲ့ခင်မောင်ဝင်းချင်မောင်ဟင်းဆိုတဲ့ချင်မောင်ဟင်းအများဆုံးလောင်းနေကြတကားတော့အဆောက်အအုံပြန်မဆောက်နိုင်ရှာဘူးသူ့မြေကွက်မှာစုံစမ်းရန်ညွင့်ဝေစံသ32လမ်းဆိုတဲ့စိုင်းပုတ်ထောင်သားပုံထောက်တော့မြေရောင်းရတော့မယ်ပုံမယ်အခါကြီးရက်ကြီးဆိုရင်ပုံးရည်နဲ့ဝက်သားတို့ဝက်ချက်တော့ယူနဲ့
လက်ပကောင်းချင်ရီတို့လောင်းလူတက်တဲ့တကမာကြီးတို့ကတော့အိမ်ငားနေမဲ့လူစီကစဘောယူပြီးနံကတ်တိုက်ကလေးစောက်ကစေးတောင်မတော့ရသေးဘူးအထက်ထက်မှာသူတို့နေနေကြတယ်အောက်ထက်တော့အိမ်ငားကစာအုပ်နဲ့ကက်ဆက်ဝေးအငားဆိုင်ဖွင့်လို့ခုဒီနီးနဲ့လူတော်တော်များများကပြန်ထူထောင်နေကြတယ်လေဘိုးချုပ်လမ်းကျော်ရင်အသေးနှလုံးအစားထိုးထားတဲ့ရက်ွက်အစ်စ်ကိုရောက်ပါပြီဘိုးချုပ်လမ်းကျော်လိုက်တော့ရွှေပြည်ုံသီးချက်လောင်းလူတဲ့သူနဲ့ကြုံရတယ်။နောက်တကားတူးကစွန်းကြီးပဲလောင်းနေ။ပြီးတော့ဟိုတလောကမှာဖွင့်တဲ့တဲခိုကန်းရှင်အသားဝါဝါနဲ့ဒကမပူပူကဝတ်ဦးချောင်းလက်နဲ့စစ်လောက်စီပိုင်းမီလောင်းနေ။တဘာကိုဘယ်နှချောင်းလောင်းတယ်လဲတော့ကြုတ်လည်းမသိဘူး။ကြုတ်ဖို့ရောသူ့နန္ဒာချက်သေးထဲလောင်းလိုက်ရဲ့လားမသိ။ရေခဲစက်ကလည်းစွန်းမဲလောင်းနေ။စောက်လက်စနှစ်ထပ်တိုက်ကရွှေသွားတွေနဲ့အမေကြီးကဤကြာကွေးတွေလောင်းနေ။တိုက်တန်တကားရဲ့နောက်ကခွေးအမဲကြီးကတော့အဆွဲတွေဖြဲလို့အရင်ကဒီနေရာမှာပြင်တောင်အင်္ဂလိပ်ရှိတယ်လေဒီလိုဤကြွေးလောင်းတိုင်းစွန်းစားကြောင်းပေါ်ဇဝဲပေါ်ကဘသူမှမတို့ကြမထိကြတဲ့ဤကြွေးထဲထားတဲ့လင်မန်းကြီးကိုပြန်မြင်အောင်မိတယ်တခါတလေနှီးအုပ်ဆောင်ရဲ့အမိုးကိုဤကြွေးပုံကြီးကထိလို့ဖုန်ကြီးကကြောင်းကိုလာတဲ့ဧည့်သည်တို့အာကနုဖုန်ကြီးတို့ကိုဒီမုတ်နေတဲ့ဧည့်ခံလေးရှိတယ်ဧည့်သည်တွေကတိတ်မကြိုက်ကြပါဘူးတပြားဆက်သွားပြီးမြောက်ဖက်ချိုးလိုက်တော့ထီဆိုင်ကတိုးရကြော်လောင်းနေတိုးရကြော်ပြီးတော့ခတ်ဝဝဦးကြီးကစွန့်လောင်းနေမြင်ဘူးနေကြမဟုတ်ပါဘူးဝင်းကြားတဲ့ကထွက်လောင်းတာနေမှာပါစွန့်လောင်းနေဆိုတာလေရည်ရွယ်ချက်ကအမျိုးမျိုးနိဗ္ဗာန်ကိုရည်တန်လို့မွေးနေ့မှုရရရာကြောင့်သွားလေသူအတွက်ရည်စူးလို့အချင်းအကျက်ရောက်နေသူအတွက်အကြောင်းကြောင့်ကြောင့်သဘင်အလှပြင်ဆိုင်တစ်ခုကဘရာကြော်လောင်းလို့တယ်ဒီဒကမာကြီးကအကျော်နှစ်ခုစီပူပြီးကြိုင်နှားပုံထောက်တော့တဘာကိုဘရားကျော်နှစ်ခုစီလောင်းနေထင်ပါရဲ့ဒီဆိုင်ရဲ့မျက်ဆောင်တို့အနောက်ဘက်တန်းကတဲခိုကန်းကလည်းဤကြွေးတွေလောင်းလူပြန်နေကျုပ်ကနောက်ကိုအသားလေးလှည့်ကြည့်တော့ကျုပ်လိုပဲသူ့နန္ဒာလည်းဤကြွေးတွေကြည့်ပြီးစိတ်မချမ်းမသာဖြစ်နေပုံပဲလောင်းလူနေတဲ့မျက်ပေါက်ချင်းချင်းတကမမသိအောင်ကျုပ်ကိုမဲ့တယ်ဆိုရင်ကလေးမဲ့ပြတယ်အဲ့ဒီကနေဆက်ပြီးမြောက်ဘက်တပြားလျှောက်ကြတယ်26လမ်းရောက်တော့အနောက်ဝါဒန်ဘက်ဆင်းပြီးကျောင်းကိုပြန်ကြွနေကြပေါ့အပြန်လမ်းမှာစွန်းလောင်းတဲ့အိမ်တအိမ်ငပိကြလားမကြီးသည့်ကြလားမသိအပေါ်စီပြန်နေတဲ့စွန်းဟင်းကတစ်ခွက်ပြီးတော့ဘရားကြော်ချက်နောက်ပြီးတော့လျှက်စစ်ပစ္စည်းရောင်းတဲ့အသားဖြူဖြူမျက်လုံးမိမိနဲ့တကမကဤကြွေးလောင်းမြန်နေအဲ့ဒီဆိုင်ကထွက်လို့ခက်လန်းလန်းရောက်တော့သူ့နန္ဒာကကျုပ်ကိုစကားတခွန်းအတန်ခတ်အုပ်အုပ်နဲ့လှမ်းပြောပါတယ်ကျုပ်လဲကြီးစီတန်းနဲ့မို့ဘာပြောမှမသိလိုက်ဘူးဘာများတော့လို့နောက်လဲကြည့်တော့သူ့နန္ဒကဘာမှမပြောသလိုခက်တီတီပါပဲကျုပ်လဲအေးမကြည့်ပေဘူးလို့ထင်လို့ကြောင်းကြမှမေးတော့မယ်လို့အောက်မိလိုက်တယ်ကြောင်းအပြန်လမ်းမှာဝါရန်းနဲ့ဒေါင်းယိုရက်ကလည်းစွန်းနေစွန်းဟင်းတွေတော်တော်ရပါတယ်စွန်းစားကြောင်းပေါ်မှဆရာတော်နဲ့ဖုန်းကြီးတွေကအရှိဘက်ကစပွဲဝိုင်းတဝိုင်းဥပဇင်းကြီးတွေနဲ့ဥပဇင်းလေးတွေကအနောက်ဘက်ကစပွဲဝိုင်းနဲ့နှစ်ဝိုင်းပြီးတော့မှကိုရင်ကြီးတွေကိုရင်တွေကတောင်ဘက်ကတဝိုင်းမြောက်ဘက်ကတဝိုင်းကျုပ်တို့ចောင်းကတော့ဒီလိုပဲစုပြီးဖုံးပေးနေကြစွန်ဖုံးပေးရင်စီးနဲ့ကန်းနဲ့တိတ်လို့စိတ်လို့သူတော်တွေနဲ့ចောင်းသားတွေကဆရာတော်စွန်ဖုံးပေးတော့ရင်ရက်ပေးရစားပေးစီယူတောက်တူမဲရလှုပ်ပေးရတာပေါ့ဆရာတော်များတန်ဃာတော်များဖုံးပေးပြီးမှကျုပ်တို့သူတော်တွေနဲ့ပေသီးတို့ချက်ဖောင်းတို့ကျောင်းသားတွေစားရတယ်ဆရာတော်ကစွန်ဖုံးပြီးလို့လက်ဖိရည်ချမ်းနဲ့လာမုတ်ငပြိုးသီးကျော်စတဲ့အချိုကိုဖုံးပေးရင်သူတော်သူ့နန္ဒာကိုလှမ်းခေါ်လိုက်တယ်ကျုပ်ကခက်လန်းလန်းရောက်နေလို့ဆရာတော်မိန့်တာအကုန်မကြားရဘူးမိသွားလို့ပါဖေရဘာမိသွားလို့လဲနောက်စွန်းခံကြွရင်စကားပြောရင်ကြိမ်နဲ့အစော်ပဲဆရာတော်ကစွန်းခံရင်အိမ်တွေနဲ့ကြွဖို့ကျုပ်တို့ကိုအမြဲဆုံးမနေကြအခုနေကျုပ်သူတော်သူ့နန္ဒဝိထုနဲ့ကာတွန့်နေခိုးဖတ်တဲ့အကြောင်းအစင်းတွန့်လိုက်ရရင်တော့အကွက်ကောင်းမဲ့ပေါ့သူ့နန္ဒကတော့ငြိမ်လို့မျက်လွာကလေးအောက်ချလို့အပြည့်ရှိချောင်းသူ့မျက်နှာကတက်တေခံနေတယ်နင်ပြောတဲ့စကားကိုငါမကြားဘူးမှတ်သလားဆရာတော်ရဲ့အတန်ကခုနကထက်ပိုမာလာတယ်မနက်ကကျုပ်ကိုဆရာတော်ကငေါက်တယ်အခုနေ့လေကျသူ့နန္ဒအလဲကျုပ်အစင်းတွန့်စရာတော့မလိုတော့ဘူးလေနောင်ဒီလိုပြောတန်ကြရင်တဲတံရေတံပြေးမယ်ကြားလားမှန်ပါဖေရသူတော်ကဘာများပြောလို့တော့ဖေရဦးစင်ပြုံးညူကဖြတ်ပြီးမေးပါတယ်
อีจากุ้ยลองรู้ว่าบาร์เร่เนี่ยเบี้ยวละตู้นั้นน่ะจี้ยาละเจ้าหนีปูมาเว้ตัวตัวเนี่ยสกัดเบี้ยวมาทับบุแม่มาจ่ายเงินพูดตัวมีสิเลยลีอีจากุ้ยยาลีพี่กูน้อมาเบลูเบี้ยวมีดาวะเพียตู้สกัดจ้ารอจุดยี่มีเลยแผ่นดินยาเนี่ยเช่าพังลูกาส่วนเองอาแต่ยาลงทั่วลูกเย่ไรจ้าละตู้สกัดจ้าตรียาลูปะแกนเซน่ากะนี่เอาสาวนี่กูแลนจีมีรอตู้เปียวเลยเปียวเสียไปตู้นั่นน่ะเปียวอะไรเน่ไหลปองเปียดาใบแม่กูรอจีฤอุบซินฤก็เย่ผู้เนนีตาตาเปียวหนองมาเปียวหญ้าบุจุกตู่อผู่เป็ดลงตะลงโกเย่เสียก้าวเนสกาโกบ้าลุมาเปียวหญ้าดาเล้ลุจุกเล้ดอมาตีบุตัดจีวาจีโซราอเมียวเมียนจีแหมะหุล่ะบ้าลุเมเยจะมาเปียวหญ้าตะเล้ปี้มาอุบซินโกเมียอูเม